အလုံးမင်္ဂလာပါခေါင်းရောင်းချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်တို့ချန်နယ်ကနေသိရနေအိမ်မျက်နှာလဲတော့ရက်ကိုကြည့်ပြီးတော့အင်သူအင်သားတွေစီးပွားရေးလက်လာပါတို့ပွားစီတဲ့နေလေးကိုပြောပြပေးတော့မှာဖြစ်ပါတယ်လက်ပွင့်စီတဲ့ရေရံမျိုးစုံရှိပါတယ်ဒီရေရံနည်းများစွာမှာလူတီဦးတယောက်ရဲ့မွေးနေ့မွေးရဲ့ဝေးသက်ကိမျိုးကိုအဓိကထားပြီးဆောင်ရွက်ခြင်းတွေကိုသာတင
ဖျားတဲ့စူစူရဲ့တင်းလာတောင်းမှာလဲလူတန်းနိုင်မှာလဲကြံပန်းကိုင်တို့ကြံတကာတို့လဲလူတန်းနိုင်မှာသေးတယ်အရှိတောင်ရက်ကိုမျက်နှာလဲတော့နေအိမ်များကိုနေထိုင်သူများလက်ပွင့်စေရန်တောင်ရက်ကိုမျက်နှာလဲတော့နေအိမ်များကိုစနေဂျုံမင်းကစုံမှုဆောင်ရှောက်ခြင်းခံရတော့အိမ်လို့သတ်မှတ်ပါတယ်အိမ်ဖျားမှာတင်းဒီတလက်တင်းထားပါတန်ငါတော်များကိုထီတာနာပြုပါတန်ငါတော်များကိုရေရက်စားရှိတာတို့ဒါနာပြုကတ်လူပါအေးချမ်းချ
Onyo chao nyongo, trota bi, enshe ma ta jin we, samwen nai mare. Chedi dubada, kanza dan jin mara rile, chibo ba leime. Oke babya, aku chino biba bidara garo. Deye ne e mena lele ya go chibi, lala ba buen te yao, lauren di lip sip bare. Chino chenele go, chishu bija deo chen di dangule, chizu tube, din shi bare.